come entrò a trappolare? Guarda. Ma, ma. Vai truiva. O fai va. ကိုယ်ကလားလေးနဲ့ဆိုရင်9000တောင်းပဲဆော့ရမှာ။ခေါ်ကြီးနဲ့ဆော့ရင်လား7000တိတိ။အဲဒီစပွန်သာတွေအကုန်လုံးစုလိုက်ခေါ်ကြီးကလားဆော့ရမှာ။အစီပြောရအောင်။မန်လေးရန်ကိုစပွန်သာတွေအကုန်စုလိုက်7000တိတိဆော့ပြီ။ကိုယ်ကလားလေးနဲ့မဆော့ကြင်ဘူး။ तू ကဝန်ထမ်းဘဝဆိုတော့ तू ကဝန်ထမ်းကြီးကနားလာတိတ်နေတာ။7000တိတိနဲ့ဘဝတားပြီ။အဲဒါရန်ကုန်စပွန်သာတွေစစ်များဟာစုလိုက်။ခေါ်ကြီးနဲ့ကိုရိုးဖိုက်စစ်ပါ။ရန်ကုန်ကစပွန်သာတွေအကုန်လုံးပိုင်ဆိုင်သမားဒီစိတ်ထူလိုက်တကယ်ဆော့ပြီမှာဘူမီကိုပါညာဘူလိုကိုမီဘူမီငါလည်းကြောက်တယ်ဘူမီငါလည်းကြောက်တယ်ဟာဘူမီငါလည်းကြောက်တယ်ဟာဘူမီငါလည်းကြောက်တယ်ဟာကျွန်တော်ပြောပြီးပြီရန်ကုန်စပွန်သာတွေဟောပြောပြီးပြီရန်ကုန်စပွန်သာတွေ10ယောက်စုလို့ကျွန်တော်တယောက်သာမရှိဘူးဟာလောင်းရဲတဲ့တတိကိုပြောတာကိုလူရေမကုန်သေးဘူးနော်ဖတ်တဲ့လောက်ထွက်ပါလားပဲပြောတယ်ဟောပြောပြီးပြီတော့ခဏတော့ကြည့်ကူမရောက်မလောင်းရဲလောင်းရဲအဲ့ဒါကိုပြောတာလောင်းသားသေးမရှိပဲနဲ့လာပြောနိုင်ရတော့မင်းသိင်းပြရတယ်စကုံကခလို့လေမနိုင်ရင်ငါချက်ဟောပါ9000တောင်းအဲခေါင်းစည်းနဲ့ပါနော်ကလားလေးကဟိုဘက်ချမ်းရပါဘူကလားလေးကျွန်တော်စိန်ခေါ်ထားရလားရိုးတို့ကနံပါတ်1ပါဗျကျွန်တော်စိန်ခေါ်ရင်9000တောင်းတယ်ဟုတ်ပါတယ်အထက်ကိုပါမင်းနော်နေဆက်နေတဲ့ဆရာလေးခုပါလာပြရပါလားကျွန်တော်ကြည်ပြီးတဲ့မှာရှိတယ်ဟောင်းမာရောဘယ်မှာလဲဆိုရန်ကုန်မှာပါကြည်ပြီးဖွင့်လာတော့ဖုန်းကတော့လေကိုကြီးအကားထဲမှာဝတ်ထားခဲ့ရအစီမေးကြည့်လားလက်ရှိလက်ငင်းကိုဘယ်လောက်ရှိတယ်ပြောလည်းမလိုဘူး။ကိုမင်းကဘယ်လောက်ပြန်ရမလဲ။လက်ငင်းကိုပြန်ပြိဿရယ်။ပေါ်တင်ယူထားရမယ်။ကျောင်းနံပါတ်1ပါ။ပေါ်တင်ယူအန်အန်များ။ဒီရလို့ထင်တယ်။လက်ငင်းကိုဘယ်လောက်ပြန်ရမလဲ။ကိုပဲချမ်းပါနော်။ခေါင်းစည်းနဲ့ပါ။ဘုဖုကိုထောက်တော့။အာရုံလုံးနေ။ဆရာလေးရှိရဘေးို့ပါတဲ့။ပြန်ရတဲ့။ကိုမင်းကလောကျနေတယ်နော်။အကောင်ကလွှင့်လို့မရဘူး။ကိုမင်းမခက်သေးပါဘူးကိုမင်းညာအေးဝထားတယ်နော်အေးဝထားတယ်ဆိုရင်12မှတ်ရမယ်ကြားတယ်ဘာကြီးကွဲမရှိဘူးမင်းဆန်တဲထားတယ်နော်ဘာကြီးနဲ့စဖားနဲ့အေးကိုဒီလုံးနဲ့နော်မင်းဆန်ဆိုးလေးဆလိတ်တော့လည်းမတော့ဘူးပြောပြပါကိုရဟုတ်ကဲ့ပါအောက်ကြီးဆလိတ်မတော့ပါနဲ့ကျမရေးကြောက်ပါတဲ့စီသူရေငါအာစီရအကောင့်ပြတ်ပါလို့မရနော်သူ Facebook ကတပတ်ပိတ်ထားတယ် 1.2k မင်္ဂလာပါตากวนตากันนะวะจายังไม่เอาโมเมยมิงลาวะเปียอาทิตย์มลาเดโอยล้อเดเนาะ43บาหึโยยกูละหอดเลยมาเดบุชิดิနောက်ဝဲရရှိပါလေကြားတယ် 4 over ဟုတ်ပါတယ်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 
ဆစ်ပိုက်ပါဒါနောက်တစ်ပွဲနော်ဟုတ်တယ်ကိုမုံမင်းမတွေ့ရကြဘူးကားရိုက်တွေများနေပဲကောင်းပါလေကြားတယ်ဗျစိတ်ပါသည်တောင်းနေပဲနော်ဟိုရုပ်တယ်ညင်းဟုတ်ပါတယ်ကိုအထည့်ရကိုပါနော်လူလူအောင်ရှိပါလေဗျသရပါခင်းနေခင်းနေအေးဗိုက်ခင်းတော့လေဟမ်ဟာဘာကင်းလာလိုက်ပါဘာဟောင်းနေဆောင်းသွေးပါဟောင်းလာတယ်ကွာဟောင်းနေလို့ဘာထိုင်နေချူတယ်မကြောက်လို့ကွာမင်္ဂလာပါကောင်းပါလေပေါ်ရနော်ခုကျေဘယ်လိုပေါ့ပြာနောက်အမေသားဆရာတပည့်တွေအနိုင်ပဲရပါသေးတယ်ဟုတ်ကဲ့ပါဗျာအနိုင်နေမလို့ရင်လူလူအောင်ပဲလို့ရင်အဲကိုညီလာကြည့်မယ်ကျောင်းဆရာလည်းလာခဲ့မယ်နော်ဟာဘယ်ငါကျင်းမခတ်နေဟာဘောကုန်ရည်ဟာဘောကုန်ရည်ဆန်နေမယ်ဦးတလေးရောဟာငါသားကုန်နေတယ်ဟာဘောကုန်ရည်လည်းလောက်ကြတော့ကောက်ပထရကကလားလေးပါဟိုကလားလေးပါဟိုဘက်ချမ်းอ่ะเนาะခေါင်းစည်းနဲ့ပါโอเคပါနိုင်လက်ပါဝေးပါတယ်အပြောင်းနေရမဟုတ်ဘူးရှိတယ်เนาะအဲ့ရချင်းဘွယ်လိုက်လွှင့်လို့မရတဲ့ပွဲကြတာမလွှင့်ဘူးလူလူအောင်မရဘူးမရဘူးနော်လူလူအောင်မရလို့မဖြစ်ဘူးကျွန်တော်အာရှရမင်းမှုစင်ရတော့နောက်လိုက်ပြီပေါ့မင်းရဲ့ပွဲရှိရတော့တဲပွဲရှိတယ်ကွန်ပျူတာအာခုတ်ကန်ပြီကွာသူတို့ရာကန်တော့ကွာမောင်လောက်ကွာကောင်းပါလေကွာခုံလို့တွေကခုံလို့တွေလည်းမတင်ဖတ်ထားတော့ဘူးလားကောင်ရဲ့မတင်မစရာခုံလို့တွေပေါ့ခရိုတွေပေါ့ကြားတယ်မိပြီကောင်းပါလေနော်လာကုန်တဲ့တော်တော်ကြီးပြီဗျ40ကျော်ပြီ40ကျော်ပြီသူတို့တက်ဆိုခတ်နိုင်တော့ခုချင်းကောင်းပါဆွဲမလာတဲ့အဲဒီဟာဟာနဲ့ဥကြောင့်ပွဲလာတော့ရှိမှာပါဘူးကျွန်တော်ကဘေးကြီးကိုဘာမှမလုပ်တော့လုံးကြည့်ရင်ဒီတယောက်မှမလုပ်ဘူးဘေးကြီးကလိုင်းစင်းနေဆိုဘေးကြီးကလိုင်းစင်းလုံးရမယ်ဆိုလို့မလုပ်တော့ဘူး
Fight for ba. มาดูดาบันไหนมาขัดอะไร ပြောတဲ့နေလူတွေထဲမှာပိဋ္ဌံရှိတဲ့လူတွေပါပါတယ်နော်ပိဋ္ဌံရှိတဲ့ကောင်းနေရောမရှိတဲ့ကောင်းနေရောနောက်ခေါကန်ကစပွန်စာလိုလိုခွေးလိုလိုကောင်းနေရောအကုန်လုံးပါတယ်ဟဲ့တယ်ကြောမှာကျွန်တော်ကောင်းမရှိဖွင့်တာနဲ့အဲ့နေရာပြောတတ်တဲ့နေပဲခေါကန်ကတလုံးကြီးကြပါဒါတော့အသက်ရွယ်ကြီးပြီမဲ့ จ้าเลยสอนน่ะเลยเข้าไปเลยกูเอาเลยมาเนาะมีเว้ยป่ะป้าจะช่วยดาวน์โหยาลูกเนี่ยเนี่ยเอามาอย่าเอามาไล่ล่ะเลย ฮัลโหลอ่ะไอ้มันไล่ล้วนท่าเลยฮะกูว่าไปผิดป่ะเลยเหรอเนาะบดุแล้วไม่ถูกกว่าอ๋อเอ้กูว่าตุ๊ดๆป่วยเลยสิเอ้กูว่าเนี่ยซ่อมเลยอ่ะไอ้มันฮ่าๆไปบางคนยิไล่เลยกูตื่นท่าเลยเอ้ยะเลยตุ๊ดๆป่วยเลยตุ๊ดๆป่วยล่ะ ป่วยอ่ะบ่มันไม่หลบบานเลยกว่างาป่วยอ่ะไม่ตีจ๋าอูมึงโนช้องมันจ้องช้องตัวมึงยาไอ้เยวว่าท่าเลยดิวะอืมหอดเดี๋ยวมันกระตาเลี้ยวหลุดได้มีนอกอ่ะอีอ่ะอองเวท้องอ่ะเตียซูบงน่ะบักกูมัดท่าไอ้โหอ่ะไปจ่อเย็นชิดตัวไอ้เนี่ยมันลองนี่งาลองนี่นี่ใส่ไม่ลุกขึ้นหรอกเอาไปหมุยาได้มิ้นสู้ยังงายงจีได้เลยกว่าดิมาไปจ่อเย็นชิดตัวก็ตัดไล่จนอองเวท้องมาหลุดเปล่าเลยยา เออนะเปิ้ลเบเบ้ก็เลยเอ้ยไอ้อ่ะอ้องโหว่าเป็ดจ่อยินสิติโหเสร็จละไอ้หลุนี่มาชื่อเอ้ยโยโย่ฮอดเดโหเบ้ก็เออว่าซาบ้าตะบอกจ่อดิเบ้ก็อสงจ่องาไม่หลุรู้ดีจริงไม่หลุบ่าวกูว่า
ဒီကျနောက်ရလမ်းစင်းလို license မနေလို့အဲ့ကြောင့်ပိုက်ကြောင်ချစ်သူကိုလမ်းဆက်လိုက်လို့ငါပြောတာပိုက်ကြောင်ချင်းချစ်သူက license လောက်ပြီးတော့အကျွန်တော်အကောင့်ကမနေ့ကတပတ်ခါလောက်ပြန်ရမယ်အိုက်ကြရင်ပြောတော့မှာတော့ရရှိတာတွေအဲ့ချိန်ကျရင်ပြောမှာကျွန်တော်တို့ကြီးသားလောကကိစ္စရောဟိုဘက်ကိစ္စတွေရောခုဘာမှလွင့်လို့မရဘူးမရေးလို့မရဘူးကျွန်တော် Facebook ထဲက comedy ဝင်ဖတ်တာလေကုန်လုံးလေးလာတာဘယ်ကောင်တွေပါပြောလဲခံစားနေတာမဟုတ်တချို့ကောင်တွေကဘာမှမသိပါဘူးနေဝင်အချောင်းလဲကောင်တွေညာချင်းမမလို့ကိုရရရုပ်ချမ်းကြီးနေကွာဟယ်လိုဟုတ်ကြည့်တာဟောအတိတယ်လေပုံတွေ့လိုက်တာနဲ့ပြီဆရာအဲ့ဘောကြောက်ဖြစ်ပါလည်းရုပ်ချမ်းကြီးအာအာဟုတ်ကဲ့အဲ့တော့ကျွန်တော်ပြန်ဆက်လိုက်မယ်လေတို့ပါလေဗျာစကွဲလူနေရစော်ထွန်အေးစကွဲလူမင်းမေကိုပဲလူခိုင်းလိုက်ကွာအေးစကွဲကငါတို့ကလူထားမို့ပြောတယ်ဆိုတာဘာမှမဟုတ်ဘဲနဲ့မြောက်ဒီပွဲကိစ္စတွေလုံပွဲလို့ပြောထားတယ်ကောင်လေးပြောမလို့မြောက်ဒီပွဲကိစ္စတွေအဲ့ဒါဒီချင်းလောကတွေအကောင်တွေပဲပြောတာတော်တော်အခုတော့အသက်တည်ခေါက်သားတွေနဲ့တွေ့နေရတယ်။ဘာလို့မေးလိုက်တာလဲ။ကွာမတေးကြသေးလို့မပြောဘူး။တို့လို့ဆောင်းတယ်။ဆက်ခွဲလို့ရမင်းမေဟိုပါမင်းမေတောင်းစားတဲ့ဘက်ကိုလူနေတာပဲ။ဘယ်လူများလိုက်တယ်မို့ပြောတာအဲ့ကောင်ကစော်ထွန်းဆိုရအောင်။ချင်းစားဆက်ခွဲလို့ရအောင်ပါအောင်။မင်းကစရိတ်ဖြတ်ဖို့လို့ချင်းမွေးချင်းမွေးပြမယ်ပြောရရှိရပြောအဲ့ဒါပဲဟိုကောင်ဝင်ပြီးတော့အာချောင်မှုပဲနားလေဟယ်လိုဟယ်လိုဟုတ်ကဲ့ဒီပွဲမနေ့ပြန်လာကိုအော်ဒီလုံးပွဲဒီနေ့မဟုတ်ထင်တယ်မနေ့ကဒီလုံးပွဲဒီနေ့လေဟုတ်ဟုတ်ဟုတ်ဒီနေ့တည်းကရတယ်လေကိုဘယ်ဘက်ယူမလဲကိုဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါအကိုကကေပင်းနေပဲလားအော်ကိုโอเคโอเคရပြီအဲ့ဒါเนาะဒီလုံးလုံးဟုတ်နှစ်ပေါင်းနော်တပွဲကိုအဲ့နှစ်သိန်းလေးနှစ်ပေါင်းလေးအဲကျွန်တော်ဗိုက်ပါလည်းရှိရနော်အဲဗိုက်ပါလည်းရှိရနော်အခုဗိုက်ပါပို့ထားလို့ရအိုကေလို့မှာနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ရပြီနော်အခုနော်အဲရှိတယ်ကျွန်တော်ဘင်းနာပြောတယ်ကုန်းဝင်ဟုတ်ကုန်းဝင်တို့ရပြီနော်အခုနော်ဟုတ်ဟုတ်ဟုတ်တာနေတဲ့ချိန်မှာတော့ပျော်နေလိုက်ရเฮ้ยอะหมอโลกุลากองไม่ရှိတဲ့ဘက်ကိုတို့ကလာထောင်တာဓာတ်ကိုกุลากองတောင်းခင်တာပုံပုံစားပါဘာလို့ခမလာကျိုးစားနေလဲငါ6ပြီဟုတ်ကဲ့ဟောင်းရယ်ရတယ်ကိုကျွန်တော်ဖုန်းနံပါတ်ကိုနံပါတ်နဲ့မှတ်ထားတာဟုတ်ကဲ့ပါကိုကြီးလောင်းနေဦးမယ်တယ်မလောင်းပါဘူးကိုကြီးနော်ကျွန်တော်ဖုန်းနံပါတ်ရှိရလေကျွန်တော်နံပါတ်နဲ့မှတ်ထားတာနော်ကိုကလာလေးဖွာသွားတာတဲဝဲရှိလားဆိုတော့တဲဝဲတွေရှိရနော်ဒီနေ့ဒီလုံးအေးကိုပွဲရှိမယ်တူတူပွဲရှိမယ်တူဝမ်ပွဲတွေရှိမယ်နေ့ဒါတဲဝဲမလာသေးလို့နော်လောစေကိုကလာလေးပွဲနှွင့်မင်းတာကိုကလာလေးပွဲကြည့်ရခဲ့တယ်
ောင်မြတ်သူအောင်မြတ်သူလာကြည့်လို့ရလားအာဒီဘွားတော့ခရိုလေးကြည့်ရမယ်ခေါ်ရည်ကြည့်ရမယ်နော်ဒီဘွားဘေးကြီးမရပါဘူးကွနော်ကိုကျော်ကြီးဒါသူတို့ချင်းချင်းကဘာမှမဟုတ်ဘူးအဲမှာကုကလာလေးပါနော်ဒီဘွားရောက်လာပြီနော်နံပါတ်1ပါဘွားရီကဘယ်နေရလဲသွားရနော်ကုလားကောင်တအားကန်တာလေပလေးတက်ကိုတော့အားနာကြပါဦးဟုတ်ကဲ့ကိုယ်တော်စင်လေတက်ခွဲပြီးတော့ဆဲလူတွေဘန်းနဲ့ကိုကိုမြကြည့်ခဏလားကိုကဘာဝင်လဲကိုကလာလေးကဖဲဟာလေကိုကလာလေးကဒီဘက်ကပါကိုနော်နံပါတ်1နော်ကျောင်းနံပါတ်1မှာဒီမှာနော်ခေါင်းစည်းလေးနဲ့ဒါကိုကလာလေးပါဗျဟုတ်တယ်ကျွန်တော်ကြည့်နေရမောင်လောက်ကောင်ကန်တာအဖုံးကြည့်နေရโอ้มีเจ๊กระหว่าอย่าตะซ้องนี่ตัวอ่ะเนาะแค่นี้หมดอูချမမြင်ရဘူးတဲ့တေချာမင်းကလိုင်းမကောင်းလို့ပါကွဟယ်လိုအင်းနေနေကိုမင်းရုပ်ဝဲရပါတယ်ဗာနဲ့လောင်မကြည့်ပြလားဟောကြောထပ်ပါမီလေးဖိုင်ပါစာပို့လိုက်လေးနော်ဒီတိုင်းပဲလေဟုတ်ပဲလို့နော်အေးအော်ပြောပြီးဒီပင်နဲ့ပို့လို့ရနော်ကိုလာရီကရန်ကုန်မှာနေတာပါနော်အဲ9ပေ4လောက်ရှိမယ်ကို9ပေ6လောက်ပိုင်းမြတေချာမသိဘူးကကျွန်တော်လာနာမည်ချင်း9ပေ6ရှိမယ်9ပေ6လောက်ရှိမယ်နေမင်းအောင်ရင်နာမည်ခေါ်ပေးနော်ဟုတ်တယ်ကိုလာရီကိုယ်ကကြည့်ရခဲ့တယ်အဲ့ဒါမျိုးကျွန်တော်တွေ့မိတာတက်နော်ဘယ်မှာလဲဘယ်မှာလဲဘယ်လိုလဲစားတိတ်ဖက်လို့မရဘူးဗျသမီးရေလုံးလာကြတယ်အားလေចောင်းဆရာပွဲရှိလားចောင်းဆရာပွဲတော့လောလောဆယ်မရှိဘူးကိုဆက်ပွဲတွေဖြစ်လိမ့်မယ်နော်ចောင်းဆရာတဲတိုင်းပွဲတော့မရှိဘူးចောင်းဆရာလည်းရောက်နေကောစီလာတို့ရောဒီမှာနော်ချင်းသမားတွေတော်တော်များတယ်ဒီမှာဒီနေ့ကတော့နော်ဦးပြောင်ကလေးကလူတွေလာမယ်ရှာမီရှာမီဟုတ်ကဲ့နာမည်ခေါ်ပေးကြီးနော်ဟုတ်တယ်ဒါအသက်ကြီးအောင်ခုချိန်ကြီးကောင်းနေတော့ဖွားရရနော်ဒဲဖွားရရမဟုတ်တစောင်းနေအဲ့လိုဖွားမျိုးကမိုင်းမှမရှိရတော့တော့ဒဲဖွားတွေပဲများတာဟုတ်တယ်ဟုတ်တယ်ဟောလာကွာတားကန်တာဘူးပြောင်းမလာဘူးလားလာမှာပါမမော်ရင်နော်ဘူးပြောင်းတဲဝဲတွေရှိတယ်သူကလဲလို့အဲ့ဒီတော့ပေါ်နေတာလေဟုတ်တယ်ဟုတ်ပါတယ်ကိုအောင်လင်မှာကိုကလာလေးနဲ့အားထင်းနဲ့ဘာတော်လဲဆိုတော့သူ့တေချာမေးမှသိမှာညီကိုလို့ပြောနေအောင်ဘာတော်လဲဆိုတော့ဒါပြောအောင်
โอเคป่ะဟုတ်ပါတယ်ဗျအခုတတိကံတော့ဘုရားကျဲကျွန်တော်တလေးနဲ့တော့မကြောက်ဘူးမှန်ပါကြောက်တယ်တတားရဲ့ကျေးဇူးပါကြီးနော်မလာတော့ဟုတ်ပါအေးမောင်လာကောင်ကတော့နောက်ဆင်းရနေခုန်ကန်ပါဗျအဲအကြည့်လို့ရမှာရတယ်အကြည့်လို့ရအောင်မြတ်သူအောင်မြတ်သူလာရရင်းလေးလာခဲ့အော်မသိလို့မေးတာရာစာရဟုတ်ကဲ့ညီလေးနော်ညီကိုတော်ပါတယ်လို့နော်အော်အိမ်မတော်မလို့ပဲလို့ကြားပါဘာလဲဗမခန့်နေရလဲရန်ကုန်မှာခန့်နေရပါဗျာနော်ခန့်နေရတဲဝဲစတော့မယ်လို့နော် 1.6k ညီလေးမင်္ဂလာပါအားလုံးပဲနော်အကိုတွေမတွေညီကိုတွေအဲနေရာတော့ပြောကလာသားတွေဒီလိုရဟာကျော်ရပါညီလေးเนาะဘိုင်ဘာကြည့်လိုက်မယ်เนาะကိုเนาะဆရာလေးဆရာလေးရှိရလေးကိုနော်ကြောက်မဲဘလောက်လဲစစ်ဝမ်းမှာဟုတ်လားဟုတ်လားဘိုးချစ်လေးမင်္ဂလာပါဗျာတက်ထုတ်အောင်မြတ်သူကျေးဇူးပါညီနော်ကိုတယောက်မင်္ဂလာပါကိုကျွန်တော်ကိုပြိတ်သက်ပါအမျိုးဆုံးအမျိုးရက်ပြေရအောင်ခဲရရောဟုတ်ပါတယ်ဟိုဘက်မှာနော်အိမ်အပြန်နဲ့ကြောင်းဆရာပါလို့ရှင်းဟုတ်တယ်ကိုအောင်လင်းနဲ့ကိုကလာလေးပါလို့ play လာ play play ဟုတ်လေရခင်ဗျာကိုမင်းပွဲရှိတာဆိုကိုမင်းပွဲရှိရင်နော်တဲပွဲနော်Gali, okay, va. အဲ့နိဘိုင်ပွဲရှိရနော်ဘိုင်စားဖားနဲ့အေကိုဒီလုံးနော်တူတူပွဲတွေရှိရဟောပေါ့ရေနေဟိုမှာဒီလုံးကြီးလေးဒီလုံးလို喂喂ကိုလာကောင်ကဟိုဘက်နောက်ချီရနေဟိုခုန်ကန်တာဗျဟုတ်လားမင်းတို့ယူလိုက်တယ်တင်းငါ့ကိုထွန်းလေးကိုမင်္ဂလာပါဘွေရဒိုင်းချိတ်ကနေဝေးပါတယ်ဟုတ်လားဟုတ်ကဲ့ဟုတ်လားဘွေဒိုင်းချိတ်ဆောင်းဝေးမချိတ်တယ်ငါလားဟုတ်ရှင်းဒိုင်းကိုတင်အောင်ကွဲလိုက်ရပါအဲကွဲလို့မရဘူးဘာစကားလာပြောနေရမောအမကကြည့်နေလက်ကိုပဲရောက်သွားတယ်ဒီလိုလာလို့ရအောင်လို့မင်းစတော့ညီနော်မင်္ဂလာပါဒီကဘယ်မှာလဲဆိုရန်ကုန်မှာပါဗျ
တယ်ကိုရှင့်နေပြီကိုဟုတ်ပါတယ်အဲ့တော့ပြန်ခန့်နေနော်ဟုတ်တယ်ကျွန်တော်ဒီကောင်းတယ်ဗျာနော်ခတ်တာပါနော်ကိုလားလေးကမခတ်တာကြာပြီတက်ရွယ်လည်းကြီးပြီလေနော်ဒါပေမဲ့ပညာတွေကအခုချိန်ကြီးရှိနေနော健康嘛吧喏好吧的阿鲁扣的扣的那高呢扣的那高呢喏写的我们还可以我都来了样了我没有没来了阿鐵哥啊講起來你沒有沒記得講起來雞啦講起來阿鐵雞啊我呀阿鐵吧講起來阿鐵跟你烏拉麗啦烏拉麗啊43呢喏講起來32呢呗記得好吧的烏爺爺喏龜你接的沒都沒啊高呢ကျေးမလိုက်ကြည့်ရတယ်ဆိုတော့เนาะအများကြီးကျေးဇူးတင်လို့ရတယ်ခွတ်တဝဲဖြူတာမလွယ်ဘူးဗျဒီမှာလဲကြည့်ရတိုင်းမနော်အဲ့မြင့်5ပဲ6ကိုရမင်းမလာသေးဘူးလားဟမ်ဘာလဲဒီလုံးခွဲပဲချိန်လဲဆိုကိုမင်းတို့တဲဝဲပြီးဒီလုံးခွဲလာမယ်เนาะအချိန်တော့မပြေဘူးခဏလေးစားဟောတတ်ထားဟိုမှာကြည့်နေဘာထည့်ထားမလား71ကဟဲ့နောက်နေရပါကလာနဲ့ကိုမင်းဝမ်းမခတ်ပါဘူးဗျာလဲအဲကိုကလာလေးကြည့်တာပါနော်ဟောကလာလေးက40ကျော်ပါဘူးဖြစ်တော့တယ်လေအဲအဲအဲကိုမင်းဖုန်းဒီဖုန်းနဲ့ပဲဟုတ်တယ်အငွေထုံးလို့ပြောလားအငွေထုံးလို့ပြောဘူးဖုန်းနဲ့အငွေထုံးအငွေထုံးဟုတ်တယ်ဟုတ်တယ်ရန်ကုန်ဘယ်နားလဲတော့မင်းနဲ့တော့ရန်ကုန်ထဲမှာပဲခတော့ခရိုကန်နာကိုလှကုန်မှာလို့နော်ကိုမင်း25ပါ။ဟာကန်တာကမနက်ကော။ကုလားကောင်တအားကန်တာ။
ချိုးစာတွေဖတ်လို့မရဘူးပြန်နော်ဘိုက်ချက်ကြီးဟာခုချိန်นี่เนาะกองเลยโหลอ่ะเล็ดเนี่ยกองเลยเนาะแต่จี้หน่อยเปียสีได้อูเนาะกูไม่แบ่ล้างลงยาดีล่ะยาได้เนาะญีเนาะกูไม่จ้ํามาอยู่ใส่บาได้เลยเนาะล่ะ2 point ละ pointဟုတ်တယ်လူတွေဘလောက်ကောင်းကိုမင်းကိုပဲအပေးနေဟုတ်ကဲ့ပါကျော်မင်းဝင်ကျော်မြတ်ဝင်ကျော်မြတ်ဝင်ကျေးဇူးပါဗျဟယ်လိုဟယ်လိုမင်းဘက်ကဆို55ပဲဘူပါဒူးလန်းဟုတ်ဖန်ဆွာရှိရလေအိုးနေအဲ့ဒီဟိုဒီဝတ်စုမူပိုင်းလေးကျော်လာရင်ဥကြတည်ရင်လားလက်ချရတယ်ဥကြတောက်တယ်လားဩဟောကျွန်တော်ကကိုမင်းတို့လောက်ရောက်နေပြီဘူးဘူးလား55ဘူးမင်းတို့လည်းတော့ဟုတ်ယူမယ်နော်55ဟုတ်ကဲ့ဟုတ်ကဲ့1 point ပါဟုတ်တယ်ဥပြောင်းကလည်းမရောက်သေးဘူးเนาะလူโซလေးရမစိတ်ပို့တော့မလားအဲမင်းသားရမခက်တော့ဘူးငါကန့်ဝင်နေเนาะဟုတ်ကဲ့ဟုတ်ကဲ့သိတယ်သိတယ်နာမည်ရေးတာဟုတ်ကဲ့ခဏနေကြာပြင်55 point 1 ပါဒီကမှာညရေကျွန်တော်ဘွားလေးကြည့်နောက်နေသလိုပဲနော်လာလို့မရဘူးကြနော်ခြံဝင်းကတော့ခတ်တာလားဒီချင်းသမားတွေပဲဒီကလာလို့ရပြင်လူတွေလာလို့မရပါဘူးဟိုဟာမရောက်သေးဘူးလားရောက်နေပါပြီတော်သားရေနော်ဆိုရင်ကျွန်တော်လာမယ်ဥပြောင်းကလေးကလာတော့မယ်နော်အမ်းဖြစ်ပါဦးရေးမခက်ဘူးလားရဲရဲဝေးလျှော့နေနော်ကန်နေလို့တနေကုန်ကန်ခိုင်းနေနော်ကိုလာကုန်တော့ကန်မှာတနေကုန်သူကအဓိကကန်အောင်ဖို့ပဲကန်နေမှရှိအပူလေးကန်ဒါပေါ်ရည်နော်ခက်လိုက်ပါတော့ဝဲမကြည့်ချင်လို့ကိုဟာတို့ရောက်နေပြီနော်ကြော်လေးကောင်းပါမဲ့ဒါရအော်ဒါမကြောက်မြန်好嘛的哇。好嘛。你到了寫了。好嘛呀。欸古沒有記進的旅來嘛古沒寫嘛喏。白著白的。မောင်တာထူးရဲ့
ဟုတ်တယ် old school တွေကောင်းနေတော့ဝင်ရှင်နေနော်တက်ကြီးမှန်ပြည့်စည်သေးဦးဗျာကျောင်းလေဘာကြီးတော့ဘာကြီးတာလို့ပြောမယ်ဆရာလေးလာတာဆရာလေးရှိရင်တော့ဟိုးဘက်ချမ်းမှာအဲတက်တော့မယ်ကိုကြီးကတော့ဟုတ်ပြီတူပွန်းပွဲတွေဖြစ်ပြီနော်မကွန်မင်းပွဲတွေလာတော့မယ်ထပ်လွှင့်မယ်လာရခဏလေးစောင့်နော်ဒီပွဲလေးပိတ်လိုက်အောင်